ောင်းသူကခွေးလူညာထားရလိုက်လားမထားသေးဘူးတော့ပို့အေးတော့ပြီးသွားဟမ်စောင်းမှာတော့ပို့ပြန်လို့တော့အောင်တော့တော့ပစ္စောပန္နသမီးတိတဘောဟာရုပစာရတဝဒမာနာအတိတေပိတံကာလဝစနေဆရာမိလိုက်ညဟစီဟိတာလေးပြန်ပြောအခုရရောက်ပြောပစ္စောပန္နအနည်းဖြစ်တဲ့အတိတ်ကာလကရိယာမှာလည်းပဲကျော်လိုက်ဝဒမာနာဘုရားကြီးကတန်တိုင်းနဲ့ရလိုက်မှန်ပါအဲ့ဒါတော့ဒုက္ခပိစုတ်ပံကြီးပဲညာနော်ပိစုတ်ပံကြီးပိစုတ်ပံကာလနဲ့ပိစုတ်ပံကရိယာမှာပဲတန်နိုင်ညာနော်မှန်ပါအခုကြည့်ပိစုတ်ပံနာသမီပေပိပိစုတ်ပံရဲ့အနီးမှာဖြစ်နေတဲ့အတိတ်အနာဂတ်ဘုံပေါ့နော်အတိတ်အနာဂတ်ကရိယာမှာလဲပါတော့ဟဲ့ဝဒမာတတ်နိုင်တယ်တဲ့နော်ဘာလို့တတ်နိုင်တာရောပြီးဝစီတဘောဟာကိုပစာရအဲ့ဒီပစ္စုပန်ဆိုတဲ့ခေါ်ဟာရကိုတင်စားထားတဲ့သမီပြုပစာအဖြစ်နော်တတ်နိုင်တာပါတဲ့မနေ့ကပုံစံပြရောင်းလိုက်ပုံစံနောက်ကြောင်းနော်ကုသောနုနော်အာကိစ္စေဒါသာကတော့အာကိစ္စာလေးအာဒီလူအဲ့ဒီပုံစံနေပါနော်ပိစုတ်ဘာနာသမီးပေပိစုတ်ပိုင်းအနီးနော်မာတဲ့ဝဒမာနာဝဇဏဝဒမာဝိပါကွာဟောတွေ့လာရဲ့နော်အဲ့ဒီပုံစံဒီတန်းကဲမေးလာမေးဘယ်ကလာမ
လာတယ်လဲမေးတာမဟုတ်လားဗျာအဲ့တော့ဖြေတယ်ငါရာသူကလာတယ်လို့ပိစုံပန်နဲ့ဖြေမထားဘူးလားဖြေပါပါဗျာဝိဘတ်ကလေဝိဘတ်တရားဘာဝိဘတ်တွေလို့ပိစုံပန်ဝိဘတ်ပိစုံပန်ဝိဘတ်တွေကြားလာရေနော်ပိစုံပန်ဝိဘတ်ကြည့်အဲ့တော့ကြည့်လိုက်တာအရာတစ်ပါးကနေတော့လာလာလာခဲ့လာခဲ့တော့ထိုင်းမနေဘူးလားထိုင်းဆိုကြပါသေးတယ်ထိုင်းနေလို့ဗျာအမေဘယ်ကเออเนี่ยลาแก่ตะเลยบลุบอกจะลาเปียลาแก่ตะเลยท้ายไม่หนีหูล่ะท้ายนี่ย้ายย่ํามาหมดเปียจะลาอยู่กูบอกเว้ยไม่ไล่เลยแม่เบยอ่ะเออลาตะเลยพอเอ้อตัวจี้ไล่ล่ะเนาะกูย่องหนีพี่ท้ายไม่หนีหูล่ะท้ายไม่หนีเอ้อไอ้ท้ายนี่แหละปู่กูเนี่ยท้ายจริงกริยาอุปสมบันมั้ยถูกล่ะพี่ย่องลาพี่ดิย่องลาย่องลาท้ายไม่หนีหูล่ะไอ้ไอ้ท้ายนี่แหละกริยาดิอิสุบันเออน้องเบสุบันกูลาแก่กริยาก็ปัดไม่ทัวอูล่ะปัดลาแก่แต่กริยาปัดทัวปี้ๆถูกล่ะเออน้องกูดอนุดออาเกสิลาแก่กริยาก็ปี้แก่ดิเลยมันปี้แก่อูล่ะปี้แก่ป่ะล่ะปี้แก่ปี้จ้ะล่ะเออแต่รอลาแก่แต่กริยาก็อณีเลยจ้ะล่ะเออพอป่าวล่ะเออลาแก่กริยาก็อณีဘာရဲ့အနည်းလို့ထိုင်းနေတဲ့ကရိယာရဲ့အနည်းရှင်းမလားဟဲ့အဲ့တော့ထိုင်းတဲ့ကရိယာဒီသမီပီလို့ပြောရတာပေါ့ပြောရင်ထိုင်းတဲ့ကရိယာဒီသမီပီနော်ထိုင်းနေတဲ့ကရိယာဒီသမီပီရပါလားဟဲ့လာခဲ့တဲ့ကရိယာကအနည်းသမီပဟုတ်ကဲ့လားဟဲ့ပြန်ပြောရမယ်နော်ဦးတော်နုတော်အားဖြင့်မြင်ဗျာလာခဲ့တယ်ငါရာဇူကလာခဲ့တယ်လို့ပြောလိုက်တာလေအဲ့တော့ထိုင်းနေတဲ့နော်တရားတော်ကလာပြီးတော့ထိုင်းနေတဲ့ပုဂ္ဂိုလ်မှာထိုင်းတဲ့ကရိယာဒီပိစုံပံပဲထိုင်းနေပြီလေလောလောဆယ်အဲ့တော့အဲ့ဒီထိုင်းခြင်းကရိယာဒီသမီပီပဲဟဲ့လားဇမတာနော်ထိုင်းနေတဲ့ကရိယာဒီသမီပီလာခဲ့တဲ့ကရိယာကအဲ့ဒီထိုင်းခြင်းကရိယာရဲ့အနီးမှာဖြစ်နေလို့သမီပါသဘောပေါက်လားဟေးအေးအဲ့ဒါကိုပြောရှင်းမလားဟေးဇမတာသမီပီဒီပါကွဲပလားဟေးထိုင်းနေတဲ့ကရိယာကလောလောဆယ်ပိစုံပံပဲဟဲ့လားကြီးပိစုံပံဒီနော်ဒါကြောင့်ထိုင်းနေခြင်းကရိယာဒီသမီပီလို့ပြောရတယ်လာခဲ့တဲ့ကရိယာကအဲ့ဒီထိုင်းခြင်းကရိယာရဲ့အနီးမှာဖြစ်နေလို့သမီပါရှင်းပြီနော်အဲ့တော့ထိုင်းနေတဲ့ကရိယာရဲ့ပိစုံပံအမိကိုလာခြင်းအတိတ်ကရိယာပေါ်၌တင်စား၍နော်ဟောလိုက်တင်စားပြီးတော့ကုတော့အာဂိသတိဘယ်ကလာခဲ့တဲ့နည်းဥပိစုံပံကရိယာနဲ့ပြောဆိုတာကိုသမီယူပစာလို့အဲ့တော့တပ်ဖို့ဟာလို့ပစာရတော့လို့ပြောလိုက်တာပြောလိုက်ပြောတတ်ပြီလားဟင်ထိုပိစုံပံဟောရတာကိုတင်စားထားတဲ့သမီယူပစာအပြင်ဝိတ္တမာနာဝိတ္တမဟိပတ်တတ်ထားတာတဲ့ပြောတတ်ပြီလားဟင်အေးနော်တစ်ခေါက်ပြန်ပြောမယ်နော်အခုအရာတစ်ပါးကနေပြီးတော့လာပြီးတော့ထိုင်းတဲ့ပုဂ္ဂိုလ်မှာထိုင်းတဲ့ကရိယာဒီပိစုံပံကျမ်းမနော်အဲ့တော့ထိုင်းခြင်းကရိယာသည်သမီပီလို့ပြောရတယ်လာခဲ့တဲ့ကရိယာကသမီပါဘာလို့သမီပါတော့အဲ့ဒီထိုင်းခြင်းကရိယာရဲ့အနီးမှာဖြစ်နေလို့သမီပါရှင်းမလားဟဲ့အဲ့တော့ထိုင်းခြင်းကရိယာရဲ့ပိစုံပံအမိကိုလာခြင်းအတိတ်ကရိယာပေါ်၌တင်စားပြီးတော့ပူတော့အာပေးသည်ဘယ်ကလာခဲ့တယ်လဲလို့ပိစုံပံကရိယာဖြင့်ပြောဆိုတာသည်သမီးပြုပစာလို့ပြောလိုက်တာကြားလိုက်ရေဘောပါပလားရေအဲ့ဒါပြောပါအဲ့တော့ဒါကအတိတ်သမီးကဝတ္တမံခေါ်တာပေါ့ဘာဝတ္တမံလဲအတိတ်သမီးပါဝတ္တမံအေးမှတ်ခဲ့နော်အေးနှစ်မျိုးသွားအတိတ်သမီးပါဝတ္တမံမှတ်ပြီလားရေအဲ့ဒါမှတ်ကိုယ်ကိစ္စဒီမင်းဘယ်သွားမလို့လဲလို့မေးလိုက်မလေကိုယ်ကိစ္စဒီတွန်းတင်းနေကိုယ်ဘယ်ရသူကိစ္စဒီဘယ်နော်သွားမြင်ပြီဟုတ်လားဟဲ့မင်းဘယ်သွားမလို့လဲလို့မေးလိုက်တာမဟုတ်လားမှန်ကဲသွားပါလားဟဲ့သွားပါလေဘာလို့များပြင်းနေတာပြင်းနေတယ်ပြင်းနေတာလေအဲ့ဒီဆွဲပြီးဟုတ်လားနေငန်းနေကောက်ဟုတ်လားဟဲ့အေးအဲ့ဒီပြင်းစင်းနေတဲ့ပုံပေါ်ကြီးကိုဘယ်လိုမေးလိုက်တာတော့ကိုယ်ဟဲ့ကိစ္စဒီမင်းဘယ်သွားမလို့လဲရောက်လာရဲ့အဲ့ဒီပုံစံမှာလည်းကြည်စမ်းမသွားမီပြင်းစင်းနေတဲ့ကရိယာဒီပိစုံပံရဲ့နော်မသွားမီပြင်းစင်းတဲ့ကရိယာဒီအဲ့ဒါ
ပစ္စုပန်မဲမို့လားတမီးပြီးခေါ်တာပေါ့နော်ပစ္စုပန်တမီးပြီးတွားတော့မှာမို့လားဗျာတွားပြီလားဟေ့မတော်ပါဘူးကြားလားဒါကြောင့်တွားလက်တန်ကရိယာသည်တမီးပါဆက်မှတ်နော်ကိုယ်ရင်ကိစ္စသည်ဘယ်တွားမလို့လဲအဲ့ဒီပုံစံမှာကြည့်မတွားမီပြင်းစင်းနေတဲ့ကရိယာသည်ပစ္စုပန်တမီးပြီးဆက်နေနော်ตัวละตันกริยาติตมีปาใช่มั้ยล่ะเฮ้ตมีปามากระไรดีอะห่ามาเนาะมาตั้วอยู่ปิสิงกริยานี่มาขึ้นนี่โหลโดดอ่ะจ้ะล่ะเฮ้ตมีปาบ่บ่มามั้ยล่ะเฮ้ตมีปามาตั้วมีปิสิงณีได้กริยาในปิสุบันมีกูตวาละตะงากริยานายตินซาจินดีมาแลตะมีปิปะซาပြောได้มั้ยล่ะนี่เอๆๆมักแกเนาะเอ้อล่ะดิเนาะบาวุฒิมันโนอนาคตตะมีบาวุฒิมันอะตวุฒิมันกระเญอตัดยะ2မျိုးเนาะอดัยตะมีบาวุฒิมันเนี่ยอนาคตตะมีบาวุฒิมันโน2မျိုးยาบ่အဲ့ဒါဝိပိစ္ဆုပ္ပန္နသမိပေပိတဘောဟာရုတဘောဟာရုပဇာရတော့ဝဒမာနာအမှတ်ကလေးပိစ္ဆုပ္ပန်ရဲ့အနိမာဖြစ်နေတဲ့အတိတ်နာကကရိယာမှာလည်းပဲထိုပိစ္ဆုပ္ပန်ဝဟာရကိုတင်စားထားတဲ့သမိပြုပဇာအပြင်ဝဒမာသက်နိုင်တယ်ပုံစံမြင်ကုတော်အာဂိသတိဟောတာရေကုတော်နုနုအာဂိသတိမြင်ပေကလာခဲ့တယ်လေမာယာဇူကလာခဲ့ပါတယ်အဲ့ဒီပုံသမာကြီးဟဲ့เนาะခုလောထိုင်းနေတာမဟုတ်လားဟဲ့လာလို့ထိုင်းနေတဲ့ပုဂ္ဂိုလ်ရဲ့ထိုင်းခြင်းကရိယာသည်ပိစုံပန်တမီပီဘောရလားဟဲ့အဲ့ဒါတော့လာခဲ့တဲ့ကရိယာကတမီပါရှင်းမလားဟဲ့အဲ့ဒါထိုင်းနေတဲ့ကရိယာပိစုံပန်မျိုးကိုလာခြင်းအတိတ်ကရိယာ၌တင်စား၍ဟုတ်လားဟဲ့လာเนาะလာခြင်းအတိတ်ကရိယာကိုပိစုံပန်နဲ့ခေါ်ဦးလားဟဲ့ခေါ်ပါတယ်ဗျာအဲ့တော့ပဲတတ်ဖို့ဟာသူပဇာရတော့ပြောရမယ်เนาะဟုတ်ပါဘူးဒီလိုပဲပြောတာပါလို့ကဲတော့ကိုယ့်ရဲ့ကိစ္စဒီမင်းဘယ်သွားမလို့လဲဟုတ်လားဟဲ့အဲ့ဒီပုံစံမှလည်းကြည့်မသွားမီပြင်းစင်းနေတဲ့ကရိယာဒီပါတော့ပိစုပန်တမီပီကြီးမဟုတ်လားဟဲ့တမီပီပါပိစုပန်တမီပီလေသွားလက်တန်ကရိယာဒီတမီပါဘောပါဘူးလားဟဲ့တမီပါအဲ့ဒီမသွားမီပြင်းစင်းနေတဲ့ကရိယာအမိမှဖြစ်လို့လေတမီပါမပြောဘူးလားဟဲ့ဒါကြောင့်မသွားမီပြင်းစင်းနေခြင်းကရိယာရဲ့ပိစုံပံအမိကိုသွားလက်နှံဖြစ်တဲ့နာကရိယာ၌တင်စားပြီးတော့ဟောလာရေအဲတမီပြုပဇာအားဖြင့်ဝိဓမ္မမီရဲ့ပြောတာပြောရမလားရေဝိဓမ္မတတ်တာလားပန်တော့ပါရင်နော်အဲဒီဒိဗေကဒါမှတ်တာနောက်ဘက်တော့ပါရင်အတိတ်တည်းပြမလားရေအဲဒီတည်းဝေတော့အတိတ်ကရိယာမှာလည်းပဲဝိဓမ္မနာပြဿဝိဓမ္မဤပံတက်နိုင်တယ်တဲ့ဘာလို့တက်နိုင်အောင်လဲတန်ကာလဝဇဏိဆရာအတိတ်ကာလ၌ဖြစ်စေကြိဖြစ်စေကာလကိုဆိုလိုတဲ့အတွက်ကြောင့်ပါတဲ့ဟုတ်လားဟိပုံစံပြမယ်ဟိပုံစံပြမယ်ဟမ်ဒါပြည့်စုံနေအောင်မှာကောင်းတယ်ဟမ်ဒီလိုပြည့်စုံနေအောင်ရှိရသူရပါလေကိသာမိအံပရိတရာသူရပါလေတရာတို့သူမိတာဖြစ်သောအခါ၌အံဃာသည်အံပရိကောင်းငင်၌ကိသာမိသွားတော်မူခဲ့ဤတွေ့လာတာကိသာမိအံပရိအံပရကောင်းငင်တရာကိသာမိအံပရိတရာတရာတို့သူမိတာဖြစ်သောအခါ၌အံဃာသည်အံပရိကောင်းငင်၌ကိသာမိသွားခဲ့သွားတော်မူခဲ့ဤအဲ့ဒီမှာကြည့်နော်ဒါဘုရားဖြစ်မှမိန်တော်တဲ့စကားကြီးမဟုတ်လားဗျာမှန်ပါဒါဘယ်အချိန်မှမိန်တဲ့စကားတော့ဘုရားဖြစ်မှမိန်တဲ့စကားပါကြားလိုက်ရဲ့အဲ့လို့ဆိုတော့ဘုရားဖြစ်တဲ့အခါမှာကြည်စမ်းအဲ့ဒီကောင်းငင်မှာတွားမှုကိရိယာသည်အလွန်ဝေးတဲ့အတိတ်ဖြစ်မသွားဘူးလားဖြစ်ပါဒါပေမဲ့အဲ့ဒီအတိတ်တုန်းကတွားစေကိရိယာကိုစိတ်နဲ့မှန်ပြီးတော့ဝိဓမ္မာပြဖြင့်ဆိုထားတဲ့အတွက်ကြောင့်ကြားလိုက်ရဲ့ဝိဓမ္မာလို့ပိစုံပန်နဲ့ဝိဓမ္မာဝိကိစ္ဆာမိလို့ပါဝိဓမ္မန်နဲ့သုံးဆွဲထားတယ်လို့ပြောတာကြားလိုက်ရင်ရှင်းမလားဟေးအေးအဲ့ဒါပါပဲနော်မှတ်လိုက်ကြလိုက်
ဲ့ဒါပဲအတ္တိဒေဝိတံကာလဝစနေဆရာအတိတ်ကာလအတိတ်ကရိယာမှာလဲဥဒ္ဓမတက်နိုင်တယ်ဘာလို့တက်နိုင်လဲဆိုရင်အတိတ်ကာလ၌ဖြစ်စဲကာလကိုငှဲ့ထားတာပဲဗျာကြားလားရေအဲ့ဒီအတိတ်လုံးကဖြစ်စဲပြစ္ဆုတ်ကံကိုငှဲ့ပြီးတော့ဘာလို့ဆိုတာပြောတာဟုတ်ကလားရေမြင်ရတာပြောတယ်နော်ဒီကရနားလေသွားပြီနော်အေးဒါနားလေမှတ်လိုက်ကြတော့မှတ်လိုက်ကြနော်ဒီလေကံတော်ကြီးလက်ဒီမှာဒါရေးပါလေနော်ဒါပြောတော့ဒါအဲ့တိုင်းဖတ်ပြောတာကိုပြန်လို့ဒီလေကံတော်ကြီးရတယ်ရေးပါနော်ရာကရောပြန်ဆရာတို့ကတဲ့တိသမိပဝတ္တမံပေါ့နော်တန်ကာလာပိကဝတ္တမံနှမျိုးဆိုကုန်ဤတဲ့နော်ဘာတော့ဟိတန်ကာလာပိကသမီးပါဝတ္တမံတန်ကာလာပိကဝတ္တမံဟူနှမျိုးသိုးကုန်ဤမက္ကလာယေသမီးပါပိစဝတ္တမံ ਨੇ တန်ကာလာပိကဝတ္တမံပိစုပ္ပန္နသမီးပေကိုဘာဝတ္တမံတို့သမီးပါဝတ္တမံဟုတ်လားယေသမီးပစာတရာပြောတဲ့ကတန်ကာလာပိကဝတ္တမံဆိုတာဘယ်သူကြည့်ရတော့အတ္တိတေပိတန်ကာလာဝဇနေဆရာကြည့်ပြီးတော့ဘာဝတ္တမံတော့ဟဲ့တန်ကာလာပိကဝတ္တမံဒီကာရာကြည့်တော့ဝတ္တမံဘယ်နှမျိုးတော့ရဲ့နှမျိုးသမိပဝတ္တမံရဲ့တန်ကာလာပိကဝတ္တမံရှင်းမလားရေအဲ့ဒါမှအဲ့တော့ခုနပုံစံမဲ့လေကုတော်နုတွန်းအာဂိစတိဟုတ်လားရေမှန်ပါဘာတော့ဟဲ့ကုတော်နုတွန်းအာဂိစတိရောက်လာရေအေးကုတော်နုတွန်းအာဂိစတိရပြီခုဟဲ့ကိစတိမကဲပြန်ပြောပါတော့ဘုဒ္ဓလူတွန်းသာသနာ့ရှင်မအားဖြင့်တည်းဘုရားရှင်သတ္တိမင်းဘယ်ကလာခဲ့တယ်မင်းဘယ်သွားမှာလဲတွေ့လားရေအဲ့တော့ဒီကုတော်အကုတော်တွန်းကုတော်လူတွန်းအားဖြင့်တည်းမင်းဘယ်ကလာခဲ့တယ်ဆိုတာပြစ္ဆုတ်ပါအနိမောလားဒီလာခဲ့တဲ့ကရိယာဒီဘာဖြစ်သွားပြီတော့အတိတ်ဖြစ်သွားပြီရလားရေဒီထိုင်းနေတဲ့ကရိယာကပြစ္ဆုတ်ပါဒါပေမဲ့လေကုတော်နုဒွန်အာဂိစတိလို့ဘာကာလနဲ့ရေးထားတာတော့ပိစုံပါကာလနဲ့ရေးထားတယ်အဲ့တော့ပဲသမီပါဝတ္တမံလို့ပြောတာကြားလိုက်မက္ကလာယေနော်ကုဝေဂိစတိမင်းဘယ်သွားမလို့လဲဆိုတော့ကဲသွားဗလားဟေ့မသွားတယ်ဘူးနော်ပြင်းစင်းနေတဲ့ကရိယာပဲမို့လားဒီမသွားပြင်းစင်းတဲ့ကရိယာကဒါပိစုံပါမှာပဲကြားလိုက်ဒါမဲ့သွားလိုက်တဲ့ကရိယာကသမိပမို့လားသမိပပဲဒီဒါမဲ့လည်းပဲပြစ်စုံမှာနှီးမှာဖြစ်မနေဘူးလားဖြစ်နေပါဘူးနော်သွားလိုက်တဲ့ကလေးကလေနှီးမလို့ကြားလိုက်ဒီဒါကိုပဲသမိပဝတ္တမံလို့ဘာနဲ့သုံးပါတော့ပြစ်စုံပါနဲ့သုံးနဲ့ဝတ္တမံနဲ့ပါဠိစီတယ်ပြောတာနော်ဒါမဲ့ကာလကဘာကာလတဖြင့်အတိတ်အနာဂတ်အတိတ်အနာဂတ်ဖြစ်မနေဘူးလားဒီအဲ့လိုပြောတာနားလည်ပြီနော်ဒီအဲ့ဒီမဲ့ကြည့်ဒွန်းတည်ကူတော့အဘေရက်အဘေရက်ကဝါဘေကအာဂိတိလာခဲ့တယ်နီပေးတယ်ဆိုလို့ကြီးရနော်ရောက်ဒီကာလအတန်ကြာပြီးတော့ဒီပိစုတ်ပံကာလအနည်းဖြစ်ယူရတာသမီးပူပစားပြီးဝတ္တမံဥပ္ပန်းနေဆိုရတာပါတဲ့ဟုတ်ကလားဟင်ဟောဆိုတော့ကြီးရတော့ကဋ္ဌတွန်းဂစ္စတိနဲ့ထုတ်လာလူပဲနော်အဲကဋ္ဌတွန်းဂစ္စတိနဲ့ကိုယ်ဟင်ဂစ္စတိလူပဲနော်အဲဒွန်းတည်ကူအိမ်ဘေရက်ကိုဂစ္စတိသွားလက်တန်းနီတော့တွေ့ရရဲ့မင်းဘယ်သွားမလို့လဲပေါ့နော်အေးအဲ့ဒီမှာကြီးသွားလက်တန်းဖြစ်ပြီးအနာဂတ်ပင်ဖြစ်တော်လဲပဲတဲ့ပိစုံပံရဲ့အနည်းဖြစ်ယူဝတ္တမန် ਨੇ ဆိုထားတာတဲ့သဘောပေါက်မလားရေအဲ့ဒါဘာဝတ္တမန်နေတော့ရေသမီပဝတ္တမန်တဲ့ဟဲ့ဝတ္တမန်ကြောသမီပဝတ္တမန်အဲ့ဒီမှာလဲသမီပဒီဘယ်နှမျိုးထပ်ပြလာလဲနှမျိုးအတိတ်သမီပဝတ္တမန်အနာဂတ်သမီပဝတ္တမန်ကုတော်နုတော်အကိစ္စတိတိဘာဝတ္တမံတေတေဘာဝတ္တမံကုဟေကိစ္စတိယနာဂတိဘာဝတ္တမံဆဲမီလာဟေကဲတကားပါတော့ဟေတံကာလာပိခဝတ္တမံပြောဟေတံကာလာပိခဝတ္တမံတံကာလာပိခဝတ္တမံဆိုတာကနားတော့အတိတ်ကာလကဖြစ်စဲကာလကိုငဲ့ပြီးတော့ဆိုတဲ့ဝတ္တမံပဲကြားလားဟေဘာလို့ဟဲ့အတိတ်ကာလတုန်းကဖြစ်စဲကာလကိုငဲ့ပြီးတော့ဆိုရတဲ့ဝတ္တဗုဒ္ဓမန္တိပါတော့ဟိတန်ကာလာပိကဝတ္တမန္တာပါပဲကြားလိုက်
တန်ကာလဆိုထိုအတိတ်ကာလဆိုအပိခငဲ့ပြီးတော့ဆိုတဲ့ဝတ္တမံရလာရေအဲ့ဒါကိုတန်ကာလပိခဝတ္တမံရှင်းမလားရေခုနပါတော့ကိစ္ဆာမိအံပရိဒရာဒရာတုသူမိတာယသိဖြစ်တော့ကနအံကာဒီအံပရိကောင်းနေတာကိစ္ဆာမိသွားခဲ့ပြီဆိုတော့ကာလဘာကာလကြီးတို့အတိတ်ကာလပဲရလာရေခုဘာနဲ့ဆိုရတာတို့ဝတ္တမံနဲ့ဆိုရတယ်အဲ့အရာအတိတ်ကာလတော့ဖြစ်ဆက်ပစ္စုပန်ငဲ့ပြီးတော့ပါတော့ဆိုရတယ်လို့ပြောရလာရေမှတ်ကြလားရေဒီအဲ့ဒါမှတ်တာဒါရေနော်ကြိုးစားကြပိုင်းသွားကြလားရေဒီမှတ်တာဒါကုန်တာပါပဲနော်မှတ်ကြလားရေဒီမှတ်နော်ဒါကြကြိုးစားလိုပဲလို့ရအဲ့ဒီကာတာကြည့်ပြောတာကျိုးတော့ဝါတော့နင်အထက်ကရာဆရာတွေကတော့ပိဿုပန်3မျိုးပေါ့ဟုတ်လားခဏပိဿုပန်လို့တန်တတိပိဿုပန်လို့အတ္တပိဿုပန်ဘယ်နှမျိုးတော့ဟိ3မျိုးမှတ်ထားပေါ့နော်ဒီနော်အထက်ကရာတွေကအထက်သားနေကြည့်ပေါ့အထက်သားနေနော်ဒီကြောင်းညာရင်ရှိရင်လေးလေးငါကြည့်ပြတ်လိုက်ဘယ်တော့တော့ဟိလေးလေးငါဒီလေးလေးငါကြည့်ပေါ့နော်ခဏပိဿုပန်ရဲ့လန္ဒီပိစုတ်ပါရဲ့အတ္တာအတ္တာနာဒီပါမယ်အတ္တာနာပိစုတ်ပါမနေ့ရောဟဲ့သုံးမျိုးရှိတယ်လို့မှနော်အတ္တာနာခဏပိစုတ်ပါခဏပိစုတ်ပါဒီရောဟောလာရေဥပ္ပထီပင်ဆိုတယ်နော်ခဏတရခဏသုံးပါးနဲ့ပြည့်စုံတဲ့ပိစုတ်ပါဒီခဏပိစုတ်ပါလို့ပြောရတာပေါ့ရလားဟဲ့ဥပ္ပထီပင်ဆိုတော့ခဏတရသမင်ကြီးပိစုတ်ပါဒီခဏပိစုတ်ပံလို့မှတ်ပေါ့ဒါတွေရတော့နော်ဒီပြရဦးလားတန်တတိပိစုတ်ပံဆိုတာကနော်တခုနှစ်ခုသောတန်တတိဝါရနော်တခုနှစ်ခုသောဘာလို့တန်တတိဝါရမှာအကျုံနဲ့ပိစုတ်ပံပါပဲနော်အဲ့ဒါတန်တတိပိစုတ်ပံတန်တတိပိစုတ်ပံမကライတန်လေးပြစုပါဒါရိုးရခုတင်လို့ရယုံနာအစင်းကြီးမော်လာကြတာဒါဖြစ်ပြကြတန်လေးပြစုပါနော်အဒါနာပြစုပါသွားနော်ဒီဘဝတစ်ခုရင်ပိုင်းချအပ်တဲ့ပြစုပါဒီပါတော့အဒါနာပြစုပါဟုတ်လားအဒါနာပြစုပါနော်တန်တတိပြစုပါကတစ်မျိုးပေါ့နော်အေးတန်တတိမှတ်ပါလိုက်ဒါကြည့်ကြအကြောင်းညာတာအကျဲသိရင်တော့အထသတိဘလောက်တော့ဟေးလေးလေးငါကြည့်ပေါ့လေးလေးငါကြည့်ပေါ့နော်လေးလေးငါကြည့်ရှေးတွန်ဆိုင်ဆရာလေးကနော်တကယ်တော်တာနော်တရားတွေနားတယ်လေဗျာနော်တို့ကိုစိုးငိမ့်လို့ချင်းနေလိုက်ကြည့်ပါလားနော်သူကတကယ်ကိုဟိုအဘိဓမ္မာမဆန်ဘူးလားဟေးအဘိဓမ္မာဆန်တယ်လို့ရေးတာလေနော်သူဘုရင်ဘုဒ္ဓရှင်နားထောင်မှုလားဘုဒ္ဓရှင်လေအဲမမကြောက်အောင်မမကြီးတဲ့ဟမ်ကိုစောချင်းရဝင်ဥတဲ့ပါသောဝါဆွဲဝင်ဥဟုတ်လားရေကိုစောချင်းရသူကျောင်းသားကျောင်းသားပါလားသူကဝတ္ထုလက်ရှိတယ်သူကကိုစောချင်းနော်အားလေးရကိုစောချင်းရကိတာကိတာနဲ့ကိုစောချင်းလေအဲတချင်းလေးရေးတဲ့နာမည်ကျော်ပေါ့နော်အဲ့ဒါလူကျောင်းကျောင်းသားဘဝကသူနဲ့ချစ်သူနော်ကောင်မလေးရအင်းလေးလူရကဘာသူလဲကွဲသွားကြတာနော်ကွဲသွားတော့ကြားရတယ်လို့သူကပါကြားလိုက်တဲ့ခါမှာသူ့ဘဝမှာချစ်တဲ့စီတီပြောင်းမသွားဘူးလားချစ်လို့မရတော့ဘူးသူကကြားလာအမမညောချစ်လို့မရတဲ့ကြောင်းပေါ့နော်ပြန်တွေ့တယ်တော့ပဲသူနော်မယူပြစ်လိုက်ဘူးတဲ့ဟုတ်တယ်စိတ်တော့စိတ်ဆက်တယ်သူနော်အဲ့မှာပြန်တွေ့ကြတော့နော်အေးမယ်သူချွေလို့ရင်မြို့မှာသူအကြောင်းပေါ့လေအလိုလိုကျွေးမှာပါပေါ့ဒါပေမဲ့သူချစ်လို့မရတဲ့အကြောင်းပေါ့ကြားလားဟာအေးမယ်ဇာတ်မိတ်သူငငယ်ငယ်ကိုတန်းဆူရဇာတ်ဆရာတန်းဆူရမယ်ခမရပါတဲ့အရင်တော့အရင်တော့နော်နှကောင်မလေးနာမိတ်နေကြတော့အရင်တော့သူမစိုးငိမ့်တာမပြောပြဲဒါပါတော့မစိုးပြောလာနော်ကိုစိုးရဟောအေး
เออเนาะเออมักเห็นได้มักเห็นได้ทีน่ะว่าล่ะพะยะมักเห็นได้หมดล่ะกว่าฮะขะเหมะไม่ดุกุเลยญาติยะล่ะมักเห็นได้บุฑโฑอูเลยญาติฮะไปดูดูญาติขะเหมะแกอะห่ามักเห็นได้บุฑโฑอูเลยญาติจ้ะล่ะอะห่าขะเหมะเลยตีด่าขะเหมะอะห่าตันติปิสุบันญาติอ๋อญาติญาติว่าล่ะตีด่าตันติปิสุบันตันติปิสุบันดิအဲ့ဒါမက္ကိသိအရင်တော့မက္ကိသိမဟုတ်တော့ဘူးလေကြာလားအဲ့ဒီကသူချစ်ခဲ့တဲ့မက္ကိသိမဟုတ်တော့ဘူးလေဘာဖြစ်သွားပြီလို့မက္ကိသိကဖြစ်ပြချုပ်သွားပြီလေကြာလားဟာကိုတော်ကြီးကညလာချိုက်တာကိုနန်းဆိုလိုက်တဲ့အန်းဆိုရောဖြားသူကြာတာတို့နော်ဟုတ်ကဲ့လားအေးအဲ့လိုပေါ်ဗျာနော်ဒါကြောင့်အရင်တော့ကိုတော်ကြီးလည်းမဟုတ်တော့ဘူးလေကြာလားအရင်တော့မက္ကိသိလည်းမဟုတ်တော့ဘူးဆိုပြီးတော့တော်ကလားကိုတော်ကြီးကနော်ဒီအဲ့ဒါမူ ड़ी ပေါ့ဗျာအဲ့ဒါဘာပိစုံပန်တို့တန်တိပိစုံပန်ဆိုတဲ့အနေနဲ့ပါသူဟာလာပြောတာပါပဲဗျာဒါဟုတ်တာပဲကြည့်ပါလားဦးဇင်းတို့ရေတွေလေမြင်တဲ့ရေတွေတွေ့တယ်မလားဒီဟုတ်ကလားဗျာအေးနော်ဒါကြီးကဒဇက်တဲ့တခါတည်းတွားနေတော့ဒီဟုတ်တော့ဒီအထင်းနေအောင်မို့လားဒါမှရှိရှိနောက်နောက်ရေလူရလာဗျာမလူတော့ဘူးကြာလာရေအေးအဲ့ဒါဘာပိစုံပန်ကြီးတို့တန်တိပိစုံပန်ပါပဲကြာလာရေအဲ့ဒီအချင်းကနော်တကယ်ကောင်းအချင်းကြီးဒီကိုကလည်းမဆိုနိုင်တော့ကြာလာရေနော်ဒီကြည့်ကြီးတွေကဟိုကလည်းတန်းအကြလေးကြလေးမကောင်းတော့မကောင်းတော့ပါတော့ဆိုလဲမဆိုနိုင်တော့အေးကြောင်းရကြည့်ပေါ့ရလာရင်ဟာတဲ့တော့ကိုစောင်းကြီးရဲ့တကယ်တချင်တော့သူရဲ့အဖြစ်နဲ့ရေးတာနော်အေးဘာတချင်လဲလို့ဝင့်ဦးတချင်လို့မှကြရလာရင်နော်အဲ့အဲ့လောမြေမီနားဝယ်ထားဝင်းချစ်ပန်းလန်းစမ်းပေါ်ဝယ်ငယ်ရွယ်နှုနယ်လှတွေးတွေလွှမ်းလို့ရယူရဒါတော့အများကြီးပဲကြတာကိုလည်းမဟဲနိုင်ဘူးအဲ့ဒီလေစပယ်ပြူတုံးကမှခင်ဗုံတက်ဝီရဲ့ဘယ်စိတ်လေလို့ပေါ်လာပြန်နေသွားလားစပယ်ပြူတုံးကမှနော်ဘယ်စိတ်လေလို့ပေါ်လာတော့ဟုတ်လားနော်အဲစပယ်ပြူတုံးကသူ့မှာချစ်တဲ့စိတ်ကြီးတောက်တော့ပြောတာမဟုတ်လားဘယ်စိတ်လေလို့ပေါ်လာပြန်တယ်နော်လောင်းလောင်းတာလေလားတော့ကွယ်တဲ့ဖန်လာပုံခုမှဆန်းကျင်အချစ်ဖြင့်စိတ်သုံးနော်သူ့ပေါ်မှာအချစ်ဖြင့်စိတ်သုံးသွားပြီဟုတ်လားချစ်ပြည့်စိတ်သွုံဆုံးရှုံးချောက်ခန်းလောင်ကျွန်းငယ်ရာမောင်းဘဝအစဉ်ဝဲဟောတွေ့လားသူရဲ့လုံသားမှာလောင်ကျွန်းသွားမရှိတော့ဘူးကြားလားဆက်ွယ်တန်တတိဟောတွေ့လားခင်ဗျာဆက်ွယ်တန်တတိမမြဲသောယုံနံပြောင်းလဲသည်နဲ့ဟောတန်တိယုံနံကြီးပါဟောလားတန်တိပစ္စုပန်ဆိုတဲ့အကြောင်းပေါ်လीနော်အေးအဲ့ဒါလိုလားကိုယ်စုံရင်ကြားလာရေနော်ဖြစ်ပြန်ပြက်ပြန်လောကရံဘဝရဟောလားနော်မာယာမာယာတွေပိုလွန်းသူရဲ့ပုံဥွေမအဖြစ်ကွယ်မပန်းစီခြင်းရက်တော့ရက်တော့တယ်ဒါလားပုံချွေးသွားပြီသူမချစ်လို့မရဘူးသူရဲ့နှလုံးသားလည်းကွဲသွားပြီဒါလားကုသိုလ်ခြင်းကကုသိုလ်ခြင်းကနော်တကယ်ချင်းဒီပါအေးအဲ့ဒါဘာပိစုံပန်လို့လဲတန်တိပိစုံပန်တရားရှင်းဆိုတာတင်ပါဘယ်ဟုတ်ပါလိမ့်ရှင်ဒါဥပဒနာတင်ကြဒါလားအေးဒါပါတော့အထက်ကရာကြည့်နော်အထက်သာလီဘယ်လောက်တယ်ဝင်လေးလေးငါးကြကြည့်စမ်းအေးပိစုံပန်လို့မျိုးနော်အေးဘာခဏပိစုံပန်ရဲ့တန်တရဏိပိစုံပန်ရဲ့အဒါပိစုံပန်ကိုမတ်လာကြနော်အဓမ္မရေဒါရသွားဟွန်းကျို့တို့ဒီစီရတဲ့ပိစုံပန်နေရတယ်နော်ဒီပိစုံပန်နေရတယ်ဟွန်းဒီဘုရားရတာပေါ့ဗျာနော်လောကတန္တဒီကတန္တဘေဇိကာတို့မူရဘောဓာတို့ကအရေးတဲ့ပိစုံပန်၄မျိုးရှိတယ်ကြားလားဒီဒါဒီကိစ္ဆာနာသာရမှာလည်းပါပါတယ်နော်ဘဝတူပရတဝတ္တမံဘဝတူပရတဝတ္တမံဒါတရငယ်လည်းပါတယ်နော်ကိစ္စနာတာဘုဒ္ဓအဲဘဝတူပရတဝတ္တမံဘဝတ္တဝိရတဝတ္တမံနေဆက်ပုဒ္ဓိဝတ္တမံသမိပဝတ္တမံလို့၄မျိုးလို့မှတ်တယ်ဒါတကတာကျမ်းနေရဘဝတူပရတဝတ္တမံဘဝတ္တဝိရတဝတ္တမံနေဆက်ပုဒ္ဓိဝတ္တမံသမိပဝတ္တမံဘယ်နှမျိုးတော့ဟဲ့၄မျိုးရှိတယ်မှတ်နော်ဘုဒ္ဓဘရတဝတ္တမံဘုဒ္ဓဝိရတဝတ္တမံနေဆက်ပုဒ္ဓဝတ္တမံဒီပါဝတ္တမံဘယ်နှမျိုးတော့ဟဲ့၄မျိုးလို့မှတ်ရလားဟဲ့အဲ့ဒါနဲ့ကြည့်အောင်ဘုဒ္ဓဘရတဝတ္တမံဆိုတာဘာရောပုံစံတော့ရတာပုံစံတုံစံမန္တန္တခါရတိနာရီအယံဤသူသည်မန္တန္တကိုနာကာရတိမစာဒါပဲသူပြောတာပြောတာမှတ်ကြလားမှန်ပါ
ayang itu di mana dah guna kalau di mazah atau di sana. Di tadawa, dua ya dah guna mazah robu lo, siang jam biro mazah ber nejen, kala jadu lewe, no, siang jam zebin pide berjauh, buduba reda udaman, jalan. Buduba, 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 reda udaman, jalan no. Buddha Ubarada. Pshibhira nama Shongjian Damiya. Dini da Buddha Ma Dora Jalai. Buddha ga Pshibhira Ubarada ga Shongjian Da Jalai. Pshibhira nama Shongjian Damiya. Dini da Buddha Ma Dora Jalai. Buddha Buddha Ma Jalai. Ema ji yang itu di mana nago naga di mazasuro. Di dalam waria tahu, mazhab itu sangat jenuh. Mazhab ini jenuh kala, siapa lewe, sangat jenuh kiri agak pisah mula, pisah ber. Dua jam di udaman di buduba, reda udaman, makalah ini, makelno, buduba reda sebaga, pisah ini nak pun sangat jenuh ni, di ni le, udaman, makalah ini, pisah ini nak pun sangat jenuh ni, di ni le, udaman, gua bawa udaman ni. Buduba reda udama, bongsan, yang itu di mana dahulu nak di masa hari, di bongsan maji, ngada dua hari dahulu masa bulu, masa awal jemula, masa awal jemilu, masa awal nejen kala jadu lewe, shangjin sebe, jalan, kita jauh di udama di, buduba reda udama, tengah budaya dua hari, okay, nak berdoa kau, buda wirda udama, sudah, bongsan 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 bongsan. Ia kumara gilandi, kita nak darah. Jadi kalau ni kumara, ni dah macam jauh dari jalan. Jauh kiri di bawah lah. Dari jauh macam ni, nah, dia orang yang baru kita nak kurung, kuzen lulu. Dalam ni, dia jadi lulu. Yang dia jadi apa lulu dia ni. Lalu orang boleh mula lulu bayar muka orang kuno. Makalah. Ia kumara gilandi, gilandi. Ia iya nak kumara dengan rodi gilandi ke raja agung ini. ดูได้ที่โน้นเอลูซโรที่อ๋อบูดาวิรดาบูดามาสัวเบลวารุโน้พี่บีโร่พี่เว่ไม่ช่างจริงเดียร์พี่เว่บารุไม่ช่างจริงเดียร์ดีนี่เลยบูดามาเนี่ยพี่เว่บารุไม่ช่างจริงเดียร์ดีนี่เลยบูดามาดีบูดาวิรดาบูดามาได้ไง เนาะบูดาอาวิรดาบุเนาะอาวิรดาไม่ช่างเจน่ะอันนี้แม่ที่เด็ดที่เนี่ยมากระเลยเลยกระจายเลยสุรจิตานเนาะที่ดูเงียบเนาะ ก็เลยเนี่ยไอ้เช่นซาเจียนรวยอย่างโบราณเนาะไอ้เจ้าเจ้ามาเนาะไอ้เด็กจีนเราเปียดาโบราณจะอะไรไอ้เด็กซาเจียมาเราพับดูไอ้เด็กจีนซาเด็กจีนเราพับดูเราก็มาเกษาโบราณจะอะไรไอ้ดาโรไอ้ดาไอ้เด็กซาเจียนชาวมาโบราณเนาะไอ้แม่ไอ้เช่นซาเจียมาเกิดตัวอาจารย์อาจารย์เดี๋ยวอะไรอยู่ไอ้เด็กจริงๆมาเราเดี๋ยวจะบอกอะไรดูเนาะเดี๋ยวจะบอกไอ้เช่นอาจารย์มาเกิดตัวอาจารย์อาจารย์เดี๋ยวอะไรอยู่ไอ้เด็กจริงๆเลยจริงมาเราเดี๋ยวจะตัวเด็กที่สุดบางมุกอยู่แล้วเนาะสักไม่สักบางเป็นมุกตัวเลยเว้ย ไอ้เด็กจริงๆนาเรกามาได้ที่มันก็ว่าไอ้อะไรก็ได้ไอ้แม่เลยเว้ยเนาะไม่ยอมมันละก็เลยดีสุดอารมณ์นี่ที่มันก็จะเอาละก็จะมาเว้ยภาษาเรื่องอะไรจ้าละจ้าดูละไม่ยอมมันละก็จะได้ที่ว่าก็จะมุกมันช่างจริงๆก็ละบัลลูก็จะยังก็รีย์ดีนี่เรื่องว่าจ้าเนาะบ่ได้วิรดาไม่สมบัติมาดูจ้าละจ้าเนาะ
do me lo di ba lo ai chin sa chin ma kin do a cha pyat lai ni sat sat bizo ba me mho do ni ai de chin sa de chin ma na de na do pyat twa de ha la di da chang bizo ba te de lo mho ja mho pyo chin na mho la di sat sat bizo ba me mho do ni da ai me ka le so ba lo mye da ni dai ja da la ba be ja la di no ma pyat ma na ka za da di chi yue da phit ni da lo da no da ka le yue ka le yue ma lwan da mya ma ka za u la mye da ဒါတော့ကစားမှုကိုမရှောင်ခြင်းသမျှကာလပတ်လိုကစားခြင်းကရိယာတည်နေသောကြောင့်ပဝတ္တာဝိရဒပိစုံပံသဘောကြပါရဲ့နော်ဒီမှတ်တာကြနော်သူငယ်တို့ဒီအိတ်ချင်းသားချင်းမကင်းတော့အကြအကြပြတ်လိုက်ပြီဆက်ဆက်ပိစုံပံပင်မဟုတ်တော့လीမပြတ်မလတ်ကစားတတ်ပြီဖြစ်ပြီကစားမှုကိုမရှောင်ခြင်းသမျှကာလပတ်လိုကစားခြင်းကရိယာတည်နေသောကြောင့်ပဝတ္တာဝိရဒပိစုံပံရှင်းမလားဟိဘဝတာဘုဒ္ဓဖြစ်ပြီးတော့အဝိဒ္ဓကမရှောင်ကျင်တာကြလားဒီသဘောကြပါရဲ့နော်ဒါမှတ်တာကဲဘယ်လိုမျိုးရပါလဲကဲနေသဗုဒ္ဓသွားစားနေသဗုဒ္ဓဆိုတာကအမြဲတမ်းတည်းဒါရရတော့ကဲဤဟာပပ္ပတာဒိဋ္ဌံဤဟာဤရနိုင်ပပ္ပတာတောင်းလို့ဒီဒိဋ္ဌံဒီကောင်ဤအမြဲတည်းတဲ့ဘုဒ္ဓမှာဒါတော့ကဲရှင်းမလားဟေးနော်ဒီအရတော့ပြောကြအောင်စပါနော်ဤဟာဤရနိုင်ပပ္ပတာတောင်တို့ဒီတိတ်တန်ဒီကုန်ဤတော့ဖြစ်ပြီးတော့တောင်နေဖြစ်ပြီးတော့နော်ဒီနေရတာလားဟေးဖြစ်၍နေခြင်းကာလကြာခဲ့တော့လဲပဲတဲ့เนาะဖြစ်ပြီပါတော့နေခြင်းကာလကြာခဲ့တော့လဲပဲနေညမစဲ့မျက်မပြတ်ဖြစ်၍နေရတာဒါနေသဗ္ဗတိပါဖြစ်၍နေခြင်းကာလကြာခဲ့တော့လဲပဲနေညမစဲ့အမျက်မပြတ်ဖြစ်၍နေရတာနေသဗ္ဗတိဘုဒ္ဓမံမန္တောင်ကြီးအများအားဖြစ်တည်ညာပြောတာဗာကြလားယေဒါပြောတာနော်ညာဖြစ်ချင်းကရိယာအစင်းပြအမြဲဖြစ်နေတာတော့ဒါကိုပဲဘာလို့နေဆက်ဖို့ဒီဘုဒ္ဓမာလို့မှတ်ထားဖို့ကေနော်မာမြဲတာကြီးဖြစ်တယ်ကဲနောက်ပြီးတော့ကောင်ဟေ့တမီပါဟေ့နောက်ဘုဒ္ဓမာတော့နော်ကုတော့အာကိစ္စတိတွန်ပေါ်ပြကဲကုတော့ဘယ်မှာအာကိစ္စတိလာခဲ့တယ်နီးရပါလားဟေ့မက္ကလာယီကဲနော်ဒါကဘာဘာဝုဒ္ဓမံတို့အတိတ်တိပါဝုဒ္ဓမံဘာဝုဒ္ဓမံတို့ဟိအတိတ်တိပါဝုဒ္ဓမံဒါတေကာထုတ်တဲ့ပုံစံနော်အေသောဟံကိစ္ဆာမိအေသောဟံထုံးငါသည်ကိစ္ဆာမိသွာအံဒါပါဘာဝုဒ္ဓမံတို့အနာကဝုဒ္ဓမံအနီးပေါ်လားဗျာဒါအနီးတာတိပါဝုဒ္ဓမံကိုတယ်နော်အဲ့ဒီပုံစံဒီမှာကြည့်နော်ပိစုံပံဆက်ဆက်မဟုတ်တော့လည်းပဲတဲ့ပိစုံပံရဲ့အနီးမော်လာရဲ့ပိစုံပံရဲ့အနီးအတိတ်နာကာလကိုတမိပူပဇာဘာသာတရားတမိပူပဇာနော်အာဖြင့်ဒီဘဝတ္တမလို့ခေါ်တာတဲ့သဘောကျသွားပြီနော်မက္ကလာရဲ့အင်းအဲ့ဒါမှတ်နော်ကုတော့အာကိစ္စတိဘုံဘာဝတ္တမအတိတ်နာဝတ္တမဧသောဟံကိစ္ဆာမိနာဘတ်တိပါဝတ္တနာအဲ့ဒီပုံစံတွေဟာပိစုံပံတရားဟုတ်ကဲ့လားဟေ့ဟုတ်ပါဘူးပိစုံပံစစ်စစ်မဟုတ်ဘူးတဲ့ကြားလားဟေ့အေးလာခဲ့တဲ့ကိရိယာကပြီးသွားပြီလေအတိတ်ဖြစ်မကောင်းလားဟေ့သွားမဲ့ကိရိယာကလည်းအနာဂတ်ပိစုံပံဟုတ်ကဲ့လားဟေ့မဟုတ်သေးဘူးဒါပေမဲ့ပိစုံပံရဲ့အနည်းဖြစ်မနေဘူးလားအဲ့တော့ပိစုံပံဆက်ဆက်မဟုတ်တော့လည်းပဲပိစုံပံရဲ့အနည်းအတိတ်အနာဂတ်ကာလကိုပဲသမိပူဇာအပြင်ဟုတ်လားဟေ့တင်စားပြီးတော့သမိပါဝတ္တမန်လို့ပြောတာရတယ်ဟေ့တကရာကျန်နေရပြောတယ်ဝတ္တမံဘယ်နှမျိုးတော့ဟေ့လေးမျိုးလို့မှတ်ကြအမှန်ပြီလားဟေ့ဥပ္ပရအောင်မလျှောက်ပြောတာနော်ကဲမှတ်စမ်းဘဝတုပရတာဘဝတုပရတာဘဝတာဝိရတာသာမီပနဲ့ဘဝတုပရတာဘဝတာဝိရတာသာမီပနဲ့နေသဘဝတံဝတ္တမံလေးတံပြပေတာလုံးလုံးပြစုံပံခတ်တယ်
Wodu ba reda, woda we reda. Dami ba ne, do dana ye, man mi ba, man ye karaka dana ye. Dami ba ne, neza wodan. Woda man leda, ya be da, da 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 ดาเนาะเมยชองจินตะละผิดนี้หนอดีเหมี่ยวบัวดูบะระดาชองจินตะละผิดนี้หนอดีเหมี่ยวบัวดูบะระดาชองจินด้วยมะซาเบ้เนี่ยกาละจาโตแล้วเว้เนาะชองจินได้กิริยากะผิดเสร็จโตล่ะหละอีเอ้อดาดีบาวุฒะมันบัวดูบะระดาวุฒะมันโซชองจินตะละชองจินตะละผิดนี้หนอดีเหมี่ยว ဘုဒ္ဓဘာရတံရှောင်းခြင်းတလောက်ဖြစ်ပြီးနောက်ဒီမြောက်ဘုဒ္ဓဘာရတာဖတ်ရှောင်းခြင်းတလောက်ဖြစ်ပြီးနောက်ဒီမြောက်ဘုဒ္ဓဘာရတာရှောင်းခြင်းနဲ့ခုနကပုံစံလေးမန်တန်တခါရတိဒီလိုဟာသာမစားဘူးဆိုတော့ဟုတ်လားရေငါသာမစားဘူးကွာလို့ရှောင်းခြင်းလိုက်တာမဟုတ်လားရှောင်းခြင်းပြီးတော့မစားဘဲနေရင်ကာလကြာတော့လဲပဲသူရေ ရှောင်းခြင်းတဲ့ကိရိယာအခုဒီပြည့်စက်ဖြစ်နေတာဟုတ်လားရေအဲ့ဒါကိုပဲဘုဒ္ဓဘာရတာလို့ပြောတာရလားရေမကျင်သမျှဖြစ်ပြီးကဒီကြဘုဒ္ဓဝိရဒာမကျင်သမျှဖြစ်ပြီးကဒီကြဘုဒ္ဓဝိရဒာမကျင်သမျှဖြစ်ပြီးကဒီကြဘုဒ္ဓဝိရဒာပုံစံကအိယကုမာရ ဒီလန်ဒီဒီနေရာမှာဒီရမှာကလေးတွေကစားကြတယ်အဲ့တော့ကလေးတွေကအချင်းသားချင်းမကင်းတဲ့အနေနဲ့ဟုတ်လားဟေးအကြာကြာမှာတော့ပြတ်လက်သွားတာပေါ့ဟုတ်လားဟေးဒါမဲ့ဆက်ဆက်ဧကံဘုရားပြဿနာမဟုတ်ဘူးဟုတ်လားဟေးဒါမဲ့မပြတ်မလန့်ကစားတတ်တဲ့အတွက်ကြောင့်ပြောတာနော်ဒီကစားမှုကိုမရှောင်ကျင်တဲ့ကလပ်ပါလို့ကစားရင်ကိရိယာဒီအနေနဲ့ဖြစ်နေတယ်ဒါကိုပဲဘုဒ္ဓဝိရဒဝိဇုဘုဒ္ဓ ဘဝတာဝိရဒဝဒမဟုတ်ပြီရှေးကြဒီမြဖြစ်မဲ့ဆက်ခေါ်မြနေဆက်ဘဝတာရှေးကြဒီမြဖြစ်မဲ့ဆက်ခေါ်မြနေဆက်ဘဝတာအိယဘဗဒာဒိဋ္ဌံဒီဒီနေရာမှာဒီရနိုင်တောင်းလို့ဒီဒီကုန်းဤဒီပုံစံနော်မှန်ပါအေးဒီမှာဖြစ်ချင်းကရိယာအစမပြအမြဲဖြစ်နေတာလို့ပြောတာဒီမဲ့ ดองนี่ผิดดีเนี่ยยะล่ะอะราจะอเมรันผิดเนี่ยดาวก็เป็นนิสสัมปุฏฐิပြောล่ะชีจาดีเนี่ยชิมเสร็จขอเนี่ยนิสสัมปุฏฐาไตนากัตตุปิสุฏฐิญญ์เหลนตามีบาโหอะเดอนินากะเยอนิเท่าไหร่เอ้อเราไปตะมีปะปิสุฏฐิมาပြောล่ะไตนากัตตุปิสุฏฐิญญ์เหลนตามีบาเอาล่ะเยกูดอนุตุอาเกสติเมเบกะลาเกตะเลบากาลา အဲ့ဒါအဲ့ဒီပြိဿုပံအနည်းပြမနေဘူးလားမနေပါဘူးအဲ့ဒါဘာပြိဿုပံအတိတ်ကိတာဝိဇုပံအေးအေးသောဟံကိတာမိဟမ်အေးသောဟံကိစာမိအေးသောဟံအေးသောဟံပြလိုက်ထိုငါဒီသွားမယ်ဆိုသွားပြလိုက်သွားပြလိုက်ဘာကလာအနာကလာပြိဿုပံနဲ့နီးမနေဘူးလားနီးပါဘူးအဲ့ဒါဒါဘာပြိဿုပံနာဘက်စီပါပြိဿုပံအေးအဲ့ဒါတော့ဒါအဲ့ဒါတိတ်နာကတ်နော် ပြီးပါပြီဟာပြီးတော့ပြီးပါပါဟမ်ဒါပြောစရာလေးငါကြီးနဲ့ပြစ်စုံပါအရာကျေလို့ပြောချင်တယ်ဘယ်လိုလဲဟမ်အရာကျေတယ်ဟမ်
Kaya di mana? Di dekat rumah ini je dah. Kita yang jual. Anak dia ada di noda kalau tu mesti bisa tu. Sulitan tu niak ke tu narang dah. Anak dia ada di noda kalau tu mesti bisa tu. Sulitan tu niak ke tu. Widya bukti tak juga. Besok mana ni? Wada mana usulin leh? Masumu juga. Wada mana besok mana? Widya bukti tak juga usulin dia. อีสุลตันโตโยกะอุบากะอุปะยาญิญโจชีสุรกะญาเนาะเปจิตันเดียวรู้ปิสุบันนี่ดิบารู้วิทยาโวฏะมานาดิวิทยาวิทยาปิสุบันนี่ดิวิทยาโวฏะมานาดิวิทยาอานัตติยาเตเรนุฏฐากาลิวิทยาเมสะมีวิทยาสองเลโกเตอะเปนะซอกอานัตติยาเตเรนุฏฐาอานัตติยาเตเรนุฏฐากาลิวิทยาเมสะมีวิทยาดิวาสิดิวานะวิทยาเสยุญญะกาลาโวฏะมานาปิสุบันนี่วิทยาเสยุญญะกาลาเสมะลาหิเอรุ เออเอาเว้ยยีเนี่ยมันจะเรียกกันสูงยี่เนาะก็จะมาบ้านอีดันตัวเด้ออันนั้นเดียวเตะดีโนดะกันเลยเป็นสมิธิอาเดียววิยาวิทยาโอเมกามังกัตวานาหกดันสูรนาบาลูดีตัวกูเด้ออันนั้นเดียวเตะดีโนดะกันเลยเป็นสมิธิสาเร็ตตัวดีโลเด้วิทยาโอชิกาทับิโรมสวาราดงดูมีรามะละเมเด้ตัวเมเด้ตัวเสียดีก็จะมาสูรนกุนา ก็จะมาบ้านอีดันตัวเด้ออันนั้นเดียวเตะดีโนดะกันเลยเป็นสมิธิอาเดียววิยาโบเบกันมันก็ตัวน้าอุดันบาลูดีตัวกูอันนั้นเดียวเตะดีโนดะกาลีเป็นสมิธิสาเร็ตตัวดีมาลูวิทยาโอชิกาทับิโรมาสุยาราดงโซนารมณ์อะไรเชื่อเบสุบันนาคาลีวะวุฒามานาอุบัติยาอัตตังบวะโนเบสุบันกาลามาดาลีวุฒมาอิบะมาพิจิตรลูกาดูได้ยัง วุฒามานะวิบัติยาหินะดอมันเนี่ยกว่าเลยวุฒิมาวิบัติหาเลยอดีตนาคตกาลเดือนที่ดำบวชดูอดีตนาคตกาลที่มาเลยเป็นเช่นนี้รู้บ้างแต่พ่อบอกอะไรวุฒิมาวิบัติพิสุบังกาลมาเป็นเช่นนั้นบวชดูเด็กกาลอะไรเช่นไหนรู้เช่นไหนมาเลยเช่นไรเลยถ้าจะวิทยาวิชาที่รู้จะรู้กว่าวิธีก็เช่นไรนะถ้าที่ เดี๋ยววุฒามานาดิโยกับวิบากินะเด็กคนนี้เราเองหกดันดีเอริเด็กนี้กาลามาเลยเว้ยวุฒามานาสุดเลยโยกับวิบากินเต็มจริงก็เองหกดันเอรูวุฒามานาพิสุบันเอรูจ้าไรวิทยาเราทำดีรู้สุดาราเดี๋ยวจะมาต่ออะไรนี่มาบิวไรนี่มาทำอะไรมาดูนู้นมาดูโยกับวิบากินเจนยังรู้บาบิวจ้าไรนู้น อย่างวุฒามานาปิสุบันนี่เนาะเด็ดดกวุฒามานาเด็ดดกนั่นดูเพื่อมาโมล่ะวุฒามานาปิสุบันนี่เป็นปิสุบันกาลมาเป็นแต่วุฒามานาส่วนใหญ่ปิสุบันบาลีไรบาลีมาบาลีจะจังว่าได้นากาลมาเลยได้ไหนเนี่ยรู้จักอะไรใครจะวุฒามานาส่วนใหญ่ใครบอกกันปิสุบันอันนี้เพื่อเด็ดได้นากาลาซาดีมาเลยได้ไหนเนี่ยใครจะว่าได้นากาลมาบ้านนั้นเป็นมรุ่ย ก็วิบากันเนี่ยเด้อดูย่อร่าใช่ไหมล่ะบิดาบังมาด้วยยังบอกอย่างเจ้าไรเจ้าเนี่ยน้องได้นากาลาดีบูเรียวยาวว่าเท่าไรบูราดูซาดีเนี่ยเช่นเนี่ยนี่อะไรมาโยกะวิบากันเนี่ยเด้อดูย่อร่าเจ้าไรแล้วก็ที่เรื่องสโรจิอ่ะมีอะไรที่ถูกทำอะไรก็มีอ่ะน้องบูดังกูจะถูกทำอะไรเจ้าไรโอ้นั่นเป็นยังไงโดยกูจะอะไรกูจะดี
ရေးလက်ကြည့်တယ်ထိုးလိုက်ကြောင်းဟင်ထိုးလိုက်ကြောင်းတွေထိုးလိုက်ကြောင်းတွေဟင်ပြင်းနေတာကြီးမပြင်းနဲ့ဟမ်ဟမ်ဟမ်တန်တိပြဆုံးပါမခင်ဟမ်ဒီမခင်တဲ့ဒီရတော့ကြီးမခင်တဲ့မတော်နော်နာမတော်နော်ကိုစိုးညင်းရေးတာနော်ဘာလဲဘာပြင်းနေလို့ဝင်ဦးတချင်းလို့မှတ်တာလေဒီရှားမတော်ဒါကဘာကျော်နော်ဒီတချင်းကြီးကနာမည်ကျော်ကြီးနော်ဘောရောမောင်းမင်းနဲ့နော်ဒီသုံးရင်းပြင်နေရနော်ခုနပြောတဲ့တစ္ဆာဟောလာရေတစ္ဆာတို့ပါတော့ပွင့်ဦးလို့ဟောလာရေဒီဒါတွေကကိုသုံးရင်းရဲ့ပါတို့တကယ်ကိုတမိုင်းနာမည်ရှင်းနေဟောလာရေဒီအရာမှတ်တာဒါတွေကနော်မိုးတဲ့လေနေစခြင်းဟောလာရေဒီအများကြီးများကြီးတို့ကတကယ်ကိုနော်အရာမှတ်ဒါတွေတကယ်ကောင်းနော်ဒါတစ္ဆာဆိုတယ်သူ့အနော်သူ့အနာမည်ကွာဘာလို့ပြလဲဘယ်လိုပြတာလဲတစ္ဆာပါဆိုမှာတစ္ဆာလို့ပြမတော်ဘူးလားအေးတစ္ဆာလို့ပြတာဒါတစ္ဆာဆိုတာဟိုနေရာပြောပြီးအမှန်တရားဟုတ်ကဲ့လားကဘာတွေဘယ်တော့ပြောင်းပြောင်းလာဘယ်တော့ပဲကြာကြာပါလို့ပြောင်းလဲမှုရှိသလားမရှိဘူးပြောတာနော်တရားတကားပဲမြာကြာလဲစင်မြဲကိုတစ္ဆာဆိုဤဒုတစ္ဆာကလေးတွေပြဤဆိုပါလေဟိုနေရာတရားဟောခဲ့ပြီမဟုတ်လားဟုတ်ပါဘူးအမေကိုတရားကြက်မှတ်လာမလားဘယ်အမေမင်းမနေ့က200လေးရတယ်ဆရာကြီးနှစ်သိမ့်တိုင်လာတယ်မေလို့ရမှာလေဘယ်နဲ့သိမ့်တိုင်လာရောကိုရောက်ကပ်ပြရတယ်ဘောဘကဥက္ကဋ္ဌရောက်နေမနေ့က220ဆိုတာနုဘယ်နေ့လာဘယ်နေ့ကြောလာ200ကြောလာနားမဲကြည့်လာဘယ်နေ့ကြောလာရော200ကြောလာတယ်မေဆရာကြီးဘယ်လောက်သက်လာနှစ်သိမ့်ကြောသက်လာတယ်ဒါတပတ်900လုံးနေနုဟေးစကဲသာလာတယ်စကဲသာလိုက်လာတယ်ကြာလာအဲဝင်းလေးတော့ကြမ်းပြန်လိုက်ပို့ကြာလာဟေးဟေးနော်သူတို့ကြည်ကြည်ရသေးပါလားနော်သူတို့ကြည်ရတော့ဘုနော်ဝိသန္ဒရာလုပ်ခဲ့တာမဟုတ်လားကိုကတော့မလာရင်ပြေးဘူးမပြေးဘူးပြောခဲ့တာမပြေးဘူးလို့ပြောကြတော့ဒီမှာဆရာဘုန်းကြီးရရင်စာလာလိုက်ဟုတ်လားသာလိုက်တော့တပိတ်တိုင်းမှာမဟုတ်လားတပိတ်တိုင်းမယ်သင်္ကန်းမယ်ဖောက်မယ်လှူမယ်ဆွတ်မယ်ဒါပဲကြည့်ရမလားအေးအောင်းမယ်ဆရာဘုန်းကြီးသင်္ကန်းတုံရောက်လဲလွဲသလားကြာပြင်းမယ်လူတော့မှာရသင်္ကန်းနေကြာလားဟိုတော့ဘယ်တော့ရှိနေလို့သင်္ကန်းနေကိုမေး200လောက်ရှိတော့မယ်လက်မေး200ကျော်ဘယ်လောက်ရှိလို့200လောက်ရှိဘာ200လောက်ရှိ200ကျော်လို့မေး200လောက်ပဲအပယ်ဘယ်လောက်လို့အပယ်80အပယ်80ပါအပယ်80နားမေးအပယ်80ကဲအော်ကိုရီးယားတွေပါလေစကိတ်တွေကဘယ်လို80 80နဲ့ဒီ16မင်းငါမာတင်နေအမြင်ဆုံး6တင်ပြီကဲမင်းကဲဘယ်လိုရှိလို့100ပေါ်မောင်းမင်းနဲ့ကွာအပယ်40ပဲပြရမှာအပယ်40ရတော့ဦးစင်း2500ရတာလေလေဦးစင်းတို့လည်းရရင်စိတ်ညစ်သွားဘူးလားဦးစင်းစိတ်ညစ်သွားမှာဆိုကွာတာတွေပဲမလိုက်တာကြာလားလောက်တယ်ကြ80နဲ့60ပေါင်းတော့ဘယ်လောက်ပြီ140ဟမ်140လောက်ပြီလေတို့ပြေတာမလောက်ဘူးလားဟုတ်ပါတယ်လာလာရအမလာတော့မာတင်ရောက်နေပြတာဆုံး60တောင်ရှိတာလေနော်ပေါ့မောင်းမင်းကြီးကနော်မာတင်နေဆုံး60တောင်ရှိတယ်နော်ဟွာက40ဆိုတော့40နဲ့60ဆိုတော့ဘယ်လိုလဲ100ဘယ်လို40နဲ့60ဆိုတော့100ဟော80နဲ့40ပါ60 140နော်140အမဲခုတပတ်ကြံနေဒီတပတ်တော့ရောက်မလာဘူးလားဒီတပတ်10ဆုံးတော့ရောက်တော့ပြောမရဘူးလေရောက်နိုင်မလားဘယ်ပြောရမှာတော့ဝန်နေရနေတာမဟုတ်ပြတာဒီတိုင်းဝင်နေနေတာညနော်ဘောဟဲ့နော်လောက်ကြာကြာလာဇာမတိုင်းရောအဲ့လိုဖြစ်နေပဲကြာလာဇာမတိုင်းရောတောင်းစားမှာညဒကမကြီးသင်္ကန်းဝယ်ပြီးပို့ပေးပါဦးဇာမလုပ်ဘူးမလုပ်နဲ့ဟဲ့မလုပ်ချင်းနေကြမှာမလုပ်ချင်းတော့ဘာပြုတ်ဘူးဖြစ်မနေနဲ့ကြာလာဟဲ့ဒီစားတောင်းလို့ကြာကြာလာဒီနော်အေးအဆုံးရှိစရာတော့ရောင်းပြရမှာပေးကျဲတွေပေါ့နော်ဘယ်တော့တော့2000က3000 3000တော့ရမှာပါကွာ3000တော့တော့3843 34ရောမင်းငါဝတ်စုံမပြအောင်ပါရောင်းလာတာမဟုတ်ဘူးတမဲကြီးတော်မင်းနောက်ကပြိဿကကြံနေတယ်ကြံကဟဲ့မင်းတို့လိုမဲဖို့မင်းတို့မရဘူးပါကပိဿတိုင်းမှာရလာတာကမှုကြီးတယ်ဟင်ဆက်အောင်မမို့လားငါဆက်အောင်ပါကွာနော်ပြောတာဟင်အလကရောင်းစားနေရလားဟုတ်ပါဘူးထုံးတမ်းပြီးဒီ
င်းတာတုန်းကဒါအဲ့ဒါနှစ်နှစ်ရှိပါရဲ့နော်တို့သုံးနှစ်ရှိပါအဘိုးတွေအဲ့ဒါတွေကကွာဝစိတ်ပြည့်စရာကောင်းလို့ကွာလို့နော်အဲ့ဒါရောင်းကွာအဲ့ဒါတွေရလို့အဲ့ဒါအခုကအဲနော်ပရိဒါကနှစ်စုဆိုတော့တစုရောကလောက်ရတာဆိုတော့အဲ့တထက်လာဟောကိုက်ဟောလားတကယ်လို့ဆိုရင်တော့ဥစဉ်တို့ထဲထဲမှာဟောလားဥစဉ်တို့ထဲရမှာပေါ့နော်နေရကူအဲ့ဒီထည့်ရတော့ကိုကတော့အေးကိုရည်စိုက်နိုင်သေးတယ်မလောဘူးနော်အေးထားတော့နော်အဲ့ဒါတစ္ဆာကြောင်းပြောချင်လို့ဟာမနေ့ကတစ္ဆာကိုဟောခဲ့တယ်အဲ့အဲ့ဒီမှာကျတော့မနေ့ကတော့ဘယ်လောက်တော့220ရောလားမနေ့ကစိုက်ရတယ်ဆိုတော့ကြီးတယ်နော်ပြောပြနော်အေးထားပါနော်တစ္ဆာတစ္ဆာကိုတော်ကြီးတစ္ဆာလို့ဘုံဥတော့လားဒီမှာဒါကျလို့ပေါ့ကြီးရအောင်ဟုတ်လားဟွန်းဆာရေးရမ်းဆိုရင်တော့နော်ဘေဆုပ်ပန်နေကာလီဝဒ္ဒမာနာတဲ့ဟိုတသုစဘေဆုပ်ပန်နေကာလီဝဒ္ဒမာနာဟုတ်ကဲ့လားကြည့်လားတန်တမိပေတီတေပေါ့ကြည့်အဲ့ဒါနေဆိုကြရမတသုတ်တရုတ်ပဲရေးတာပိဿုဘန္ဒေကာလေဝဒမှာတသုတ်ချင်းရေးတန်တမိပေတီတေတန်တမိပေတီတေပေါ့ယာဝပုရိပုရာယောဂေနာဂတိနောက်တသုတ်ဒီမှာနှစ်ပြေးရမယ်အဲ့ဒီတုတ်ကြီးကြည့်ပြီးတော့တေကံဆိုကြရကာရအံသမုစီရလာရင်ယာဝပုရိပုရာယောဂိနာဂတိယာဝပုရိပုရာယောဂိနာဂတိယာဝပုရိပုရာယောဂိနာဂတိเอกันตาวุตตังบาวิยาเอกันตาวุตตังบาวิยานิยมัตถิตุเอกันตาวุตตังบาวิยานิยมัตถิตุเอกันตะอวุตตังบาวิยะอานิยมัตถิตุดูพะมาบ่เนาะเอกันตะเยอวุตตังบาวิยะอานิอานิยมัตถะเอกันตะวุตตังบาวิยานิยมัตถิမတန်တရေကရာကရဟိနံယောဂေဝမတန်တရေကရာကရဟိနံယောဂေဝမတန်တရေကရာကရဟိနံယောဂေဝနနုံမိပုဒ္ဓပတိဝဇ္ဇနေတိတေသနနုံမိပုဒ္ဓပတိဝဇ္ဇနေတိတေသနနုံမိပုဒ္ဓပတိဝဇ္ဇနေတိတေသသိပြီလားနနုတုစဝါနနုတုစဝါနနုတုစဝါပြီလားပြီလားတတအထပကအထပကသနသမတ်ထေစာမကလာဟေအထပကသနသမတ်ထေစာအတ္တပကာသနသမထေစာပြီပြလိုက်ဘယ်နှသုတ်တော့ပါ7တော့ဟုတ်ကဲ့လားနေဘူးနုအဲအဲ့ဒါပဲအဲ့တော့ကြံတဲ့ပိစုံပန်နေကာလေဝုဒ္ဓမာနာအဲ့ဒါနဲ့ဝုဒ္ဓမာနာပိစုံပန်နေမတူဘူးလားဟဲ့မတူပါဘူးဗျာကြံတဲ့ပုဒ်ဒီအရှင်ကြတော့ဝုဒ္ဓမာနာဟူသောယောဂဝိပါကနဲ့တပါလိမ့်မည်
ရမနာရေအဲ့ဒီဟာတွေကိုမှဒီကံဆရာတော်ကြီးကပုရေပုရာယာဝယောဂဧကန္တနဲ့အဝတ္တဘာဝီအာနိယမကရကရနာဂမာတိမေယာဖြစ်မှုနနုနာနဲ့နုယောဂဖတ်တိတ်နဲ့ပြတတ်တတမိဘဘာမြမရှင်နာဂနွန်သက်ခြင်းဝတ္တမံဆိုပြီးတော့ဟုတ်ကလားကြီးဘာကြည့်ရတာလဲအဲ့ဒါကြည့်ရတာမွေကြီးရဲ့ဘာကြည့်ရတာလဲမင်းမေအဲ့ဒါပါလို့တန်တမီပဲဒီစားနေမလားမွေကြီးရဲ့ဟုတ်ကလားဗျာမကလားကြီးအေးအဲ့ဒါအနှစ်ပြောင်းမနော်နှစ်ပြပြရွယ်ဘူးနော်ပို့လေးမောင်းမရတယ်နော်ပို့လေးမောင်းမရနဲ့ဒါတကယ်ခက်တာကဲနှစ်ပြောင်းပိစုံပန်နေကာလေဝိဒ္ဓမှာဒါတော့ရပါတော့လားပိစုံပန်နေပိစုံပန်ပြီးတော့ကာလေကာလနဲ့ဝါကရိယာနဲ့ဝိဒ္ဓမှာနာဥဒ္ဓမာယိဗတ်ဒီဟောတိဖြစ်ဤကိုဒါရဟုတ်တယ်မလားဒါရတန်သမီပေဒီတဲ့ဟုတ်လားအဲ့ဒီပုံစံကြီးอ่ะတန်သမီးပဲတည်တယ်တန်သမီးပဲထိုးပိစုတ်ပန်နဲ့နီးတော့ထိုးပိစုတ်ပန်နဲ့နီးတော့အတိတေအတိတ်ကာလနိုင်လိုက်ကဝိတ္တမာနာပထမဤပါတဲ့ဟောရှင်းမလားကြီးဒါပြောပြီးသားတယ်နော်အပေါ်မှာမပြောတော့ဘူးနော်ဒါသတိထားပိစုတ်ပန်နဲ့နီးတဲ့အတိတ်ဝိတ္တမာဆိုပုံစံထိုးသံဘုဒ္ဓလူသရဏအာဂိသရတိဒါပြီးသားပြီနော်ယာဝပုရိပုရာယောဂေအနာဂတိဖြာယာဝပုရိပုရာယောဂေယာဝပုရိပုရာဟုသောနိဗ္ဗာန်အရှင်၌ယာဝလိုပုရိလိုပုရာဟလာဟိအဲ့ဒီနိဗ္ဗာန်ဗုဒ္ဓရှင်တဲ့နေရာမှာအနာဂတိနာခလနိုင်လိုက်ကဝိဓမ္မဝိဓမ္မဤပါတံရောက်လာဟိမကလာဟိပုံသဏ္ဍုတ်ကြည့်အောင်လေပုံသဏ္ဍုတ်ကြည့်ကြအောင်တို့ဘုံနာတို့သံယာဝနဲ့ယာဝဒေဝအနတ္ထာယညတ်တံဇာယတိညတ်တံဘာလတဇာယတိယာဝဒေဝအနတ္ထာယညတ်တံဘာလတဇာယတိယောက်လာယယာဝဒေဝအနတ္ထာယညတ်တံဘာလတ္တဇာယတိဘာလတ္တလူမဤညတ္တံအတ္တပညာလိမ္မာကျွမ်းကျင်သိမြင်ပြောင်းတည်သည့်အဖြစ်သည်မညတ္တံဒါသိသည့်ဖြစ်ပြောတာကြားလာတို့ရတတ်ပြောတာအတတ်ပညာလိမ္မာကျွမ်းခြင်းသိမြင်ပြောင်းတည်သည့်အဖြစ်သည်သိဤဖြစ်သည်ပြောတာပါဘာလဲဟဲ့အတတ်ပညာလိမ္မာကျွမ်းခြင်းသိမြင်ပြောင်းတည်သည့်အဖြစ်သည်အနတ္ထာယအကျိုးမဲ့ခြင်းကယာဝဒေဝအခြင်းကြောင့်ဇာတိတိအဲ့ဒီယာဝအရှင်ကြလာရဲ့အေးဇာတိတိကိုပြစ်စုံမှတတ်မထားလာရဲ့ဟုတ်လားဟဲ့မှတ်ပြီနော်ယာဝပုရိသွားပုရိအာဓမ္မောဒိဗတိအာဓမ္မမသူတော်တရားစီပုရိတက်ပြီမတော့ပါမီဟောဘာကလာနာဂကလာဒီတွေ့လာတာကဲနာဂကလာမကလာရေနာဂကလာခုနဇာတိရတော့မတင်ရှားဘူးနော်သူပြောတာရောင်ဝပုရိပုရာရှင်ရဲ့နာဂကနာဂကလာမှာတက်တာဆိုတော့ကြလာရေနော်ဇာတိဖြစ်ဤဆိုတော့နာဂတံတော့ဖြစ်လက်တံဘောလားဘောလားလို့သွားအောင်ပေါ့နော်ဆိုလို့ရတော့ဣပဲသာဒါတော့ပြေတာအမှန်နာဂတ်ပဲသူကေမှတ်ပြီနော်ပုရိဒိဗတိမတောက်ပပြီးသွားတောက်ပလက်တံပေါ့ကကြလာရေဒီအဲ့တော့ဒါဘာကာလတော့ဟေနာဂတ်ကာလပုရိရှင်အဲ့လိုပြရတယ်ကြလာရေဒါမှတ်တာ
No, Buri Adamo Debadi. Dandy, he may say that Buram Rami. Hangadi Buramana, Buram Rami, Madame me. Mamma digging your hour, no? Hangadi, tell you. Buram Rami, Madame me. Tell you, no, Buram Rami, Amadame me. David, I. Ime dande ime iswero go sei da phalo ho rui la la ke be me pu ra sin marami ma piso ba mo la wotaman tat ma da u la yi ba kala ro he na kala lu yo da mangala yi da ya bi pu re pu ra bi ni no pu ra wotani de yo mo di pu ra wotani ma ywa mi ho a ri me pu ra sin le อันเนตเมพุทธามานะโยคะมานะอันเนตเมพุทธามานะเยยะโยบานะเมดะพุทธามานะโยคะมานะอาวุฑามานะนิพพิงเจมานะอ๋อโดมะจะโยพุทธามานะโสสะมะกะนะเอดาเกสีโหลโยดาบ่ยะไหลตะราณีติเสียรอพระอีโหลซึนโยคะจังจามะโลจ๊ะดันตะมีเบดีเตยาวะมุเรปุราโยคะนาคะเตดิโลดิโลเนตะโลไม่เอาล่ะชะเจ็ดถาจะไหลดีพี่เนาะ เกดอมเอกันเอกันตาวุฒัมบาวิยานิยมัตเถตุอย่างจิเหเอกันตาวุฒัมบาวิยานิยมัตเถตุเอกันตาก็สิ้นสิ้นเปล่าจะล่ะเอกันตาสิ้นสิ้นอนัตเอกันตาก็สิ้นสิ้นอนัตเอกันตาอวุฒัมบาวิยะ อวุฑัมบาวิยะตัวมะจั่วผิดละนะอะนะอวุฑัมอวุฑัมมะจั่วเองก็จ้าวได้หมดล่ะอวิริยะอวุฑัมบาวิยะบาวิยะมะจั่วผิดละตัวนะอานิยมะตัวก็มันตัดมันจ้าล่ะกาละอ่ำมันไม่ชื่อตัวนะกาละมันไม่ได้นะกาละอ่ำมันไม่ชื่อตัวอนัตโตนาไล่แกอนาคเต นากาละอนาวุฒมานาวุฒมาอิบัตเตมักกะไรแกมาดูดิเนาะแกปงสันติจาสุปงสันติจาสุนิระยานุนะกิสามินิระยานุนะกิสามินัตติเมอิทธะตันเตโยนิระยานุนะกิสามินัตติเมอิทธะตันเตโย อุเซนโกละกาตยาริเฉิงชุ่งนี่ล่ะล่ะบาลุโหลปาลิโหลริอัตถกราจีเนี่ยก็โหวตมานาปิสุปอันนี้เนี่ยเปียวดีกว่าย่ะล่ะเบปิสุปันเนี่ยไม่ป่าวรู้อุเซนโกมาตันเนี่ยหลวงมะลาวล่ะหลวงมาซุโลตาจาพงๆอ่ะเฉิงเนี่ยฉะเนี่ยมะล่ะนี่โหมองไปเนี่ยดิโหลอติล่ะบ่เปียโหดิโหลอ่ะดิกวนโหลอ่ะเนาะกวนตามนี่ตัตติยะเนี่ยดาตระณีดากายปิโหลริโหลณีดุตาตระณีมอกกลันนี่ดิ กูมาดาวิสิลาดูมาตริตระณีมอกกันดากอยินทาชอบเปลี่ยนจี้ดาดิโอกูนี่ตระเยดิรู้อ๋อดาเนาะญาณรู้อ๋อจี้ดาจี้จาบ่จ้องญาณเนาะอืมมีจี้ดาบ่จ้องมีจี้ดานาบ่จ้องเนาะล่ะเอ๊ะดูว่ารู้ดอกรู้ดอกไม่จี้จี้บ่จ้างเนี่ยบ่จ้องเนาะล่ะไม่จี้จี้มาละเจลโปงนาจี้อืมเอ้ย นิรยานุนากิสามินัตติเมยิฏฐะตันตโยนิรยังเยโตนูนะสินสิกิสามิลายะละตังเยลาลิเมยะไรนิรยังเยโตนูนะสินสิไรกิสามิลายะละตังไรละไรเมโหบากาลาจิโหญะนาเมกาลาเบเน เอกันตะเนี่ยด้วยสินสิรู้ได้มั้ยล่ะอย่างเงี้ยครับครับพี่เมงาอี้เมงาอี้เมงาปิริยกะเมยีตันเดียวโยมมาจิตินาติมะจิงาတော့
တို့နာသားမှာပေါ့ပြည့်ပြည့်တို့နာသားမှာတတ်တာမို့လားနေကြပေါ့ငါပဲသွားမှာတို့ဒီသဘောပြောတဲ့သဘောပါသားဇတ်တို့ပါကြားလိုက်မက္ကလာကြီးမေငါကြီးတန်ရောတန်ယုံမတန်ရရဒီနတ်တိမရှိဒါပဲနဲ့တို့ဧကန္တနဲ့မှတ်မိလိုက်ကဲတကအဝတ်တန်ပါဝိရပါကြသို့တူဝံဘုဒ္ဓောဘဝမဟံတူဝံဘုဒ္ဓောဘဝမဟံအံငါတိတူဝံမချုဧကံတူဝံမချုရာဝတ်တန်ပါဝိရကြားလိုက်တူဝံမချုဘုဒ္ဓောမြတ်ဘုဒ္ဓောဘုရားတိဘဝမိဖြစ်လိမ့်လတံငါတိကြပါဘုရားဖြစ်မယ်တဲ့ဒါပါတော့ဟေ့ဘဝတံဘာဝိယအနေနဲ့တရားကြီးဘာကာလာကြီးတို့ဟေ့ငါကာလာကြီးဖြစ်ပလားဟေ့ဖြစ်တယ်ဗျာအဲအဲ့ဒါပဲပြေးတာပြီနော်ကဲအာနိယမမောလားဟေ့အာနိယမသွားကြဇုမနာသာစေဘရုဒိနာဘာတတိဝါကရောတိဝါကာလမတတ်မှတ်မနာသာစေဘရုဒိနာဘာတတိဝါကရောတိဝါမက္ကလာဟေ့မနသာစေဘဒုတ်ဒေနဘာတတိဝါကရောတိဝါမှတ်ပါလားဟင်ဘဒုတ်ဒေနဘဒုတ်ဒေနရာဂသတိဖြစ္စည်းအပ်သောဘဒုတ်ဒေနရာဂသတိဖြစ္စည်းအပ်သောမနသာစေဖြင့်စေဘာတတိဝါစေဘာတတိဝါအကရွေမူလီပြောဆိုအံစေကရောတိဝါကရွေမူလီပြုလို့အံဟောကာလသမကလာကြအေးနော်ကာလမတတ်မှတ်ဘူးကြားလိုက်အေးဒါလည်းပဲဘာကာလပြောတာလို့အနာကာလပဲပြောတာကြားလိုက်ပတ်တော်နော်မိခဲ့ရတာမှတ်လိုက်ကြလိုက်အဲ့တော့ဒါအာနိယမကိုကြားလားအာနိယမအနက်ကာလကတော့အနာဂတိပဲပြောတာမို့လားဗျအနာကာလပြောသွားတာပါပဲမှတ်ကြလားကြီးဒီရာမတ်တာနော်ရာမတ်တာမှတ်ကြလားကြီးကျိုးသားတယ်ဘယ်လိုလုပ်ကြနော်ပြီးပါပြီကြက်ကားပါလို့ဟေးမတန္တရေကရာဂရိဏံယောဂေဝါမတန္တရေအလိုထု၌နဝရဘဒောရဘဆိုကြလာကြီးမတန္တရေအလိုထုဆိုတာဆရာရဲ့အဲ့ဒါဦးမဲ့ဗုဒ္ဓယဂရုဏံမတန္တရေကြလာကြီးဆရာရဲ့အလိုထုအလိုထုဟုတ်လားကြီးအလိုတစ်မျိုးပြောတာအလိုထု၌ဒါဒါဝါရတစ်မျိုးပြောတာကရာဂရိဏံကရာဂရဟိတရာတို့ယောဂေဝါစင်ညာ၌ဒီရလိုက်အနာဂရိလိုက်ခဲ့မဟုတ်ဒီပွန့်နဲ့ကရုဏံမနန္တေကရာဂရိအိသိတေနယောဂေအနာဂတိကာလေဆိုပြီးတော့နော်ဟုတ်အနာဂတိဝဋ္ဌမာနာမှတ်ပါလားရေကဲပုံစံကြည့်ကြတို့ရဲ့ပုံစံကြည့်ကြစို့ကရာဂိသတိဂရဟိဂိသတိကရာနဂရိအရှင်မကရာဘေခာ၌ကိစ္စတိသွာလနံဤဂရိဘေခာ၌ကိစ္စတိသွာလနံဤဘာကာလာကြီးတို့ညာနာရကာလာအေးဗဒရတာဒီသဘောကြရနော်ဒါမှမနာပြီပါကေတကဘာကျန်တို့နန္ဒုံမိဗုဒ္ဓပရိယောနန္ဒုံဗုဒ္ဓပရိဗုဒ္ဓပရိဝဇန်နေဒီဒေသာတွေ့လိုက်ဟဲ့မကြည့်တာရေနနုံမိနနုတရာနိဘုတ်ရှိသောနနုံမိနနုတရာနိဘုတ်ရှိသောဗုဒ္ဓပတိယံဗုဒ္ဓပတိဝဇ္ဇနေတိဒေသဗုဒ္ဓပတိဝဇ္ဇနေမေအတ်မေအံမေသောသူကိုတဖန်ပြန်မေးရလားဗုဒ္ဓကမေးတယ်ပုဂ္ဂိုလ်ပတိဝဇ္ဇနာတဖန်ပြန်မေးတာမေသောသူကိုတဖန်မေးမြန်းရ၌မေသောသူကိုတဖန်မေးမြန်းရ၌ဒီဒေသာတိတ်ကာလ၌ဒီလိုက်ကဝဋ္ဌမာနာဝဋ္ဌမဟိပါတမက္ကလာယိကဲနနုအရှင်နော်
made it, but would have been made in the Yama, take a lamb out of my bad there. How would I eat? Tee, bona ye. A godly kadam, they want dada. A godly kadam, they want dada. A godly kadam, they want dada. Nanuk romi bo. A godly kadam, they want dada. Nanuk romi bo. Be right. Hey, they want dada, they want a kadam. Piago, a godly beauty, low, yet be low. Me like right. Bota, yai. They would have been shy, yabila, mira, what I eat. About a knot? A gentleman, bought a shin. All right. Goromi Nanu, you ya me law, you ya an law. You ya me lo. That's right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 . You build on a jagged eye. Nanu, there are nibo seed. Both of you was a made to go. The pound. Dia mira ni ama, dek alama, buat mahu ibadat, dek ala, no, ji, bunga akadi, kena dewa dada, nenu kromi, oh, dewa dada dewa dada, kena piabu akadi, biubi lo, siapa lagi ni me, ini me bahagia lagi lo. ได้กาละได้กาละยะไหลได้กาละเอ้อล่ะก็น้องกาบาสิอ่ะมารุนันโนมีอยู่ได้นันนุสุเรบารุนันนุตรานิบุชื่อนี่แหละน้องมารุได้นันนุกรอมีบ่รุนันนุอนิบุไม่ชื่อได้ชื่อได้เอ้อรู้เลยชื่ออ่ะกูไม่ชื่อได้ชื่อแกเนาะชื่อเอ้อรู้ชื่อได้ในญาติมาบารุ เมโดดูโหดะพังเมเลเนียมาดูโหดะเนาะที่เทวดาดาเทวดากะดาเป็นกะดาผ่ากูอกาดิอยู่ดีเนาะพออศีกรอมีนะนุอยู่ยามีเนาะโหดิไดเนาะที่บงดาคุณน้อมเลยเนี่ยเนาะ สิบองค์ธรรมมาจักไหลเทวะอกาติกะตันเทวะดันดาเวเนาะนอกกะนนุสุเรบารุอนิบุชิเดเลอนิบุชิเดเมเรโกตะบังเปลี่ยนเมเรเนียบรออะไดกาลามะโหดมันเตซุรเบบงดาพี่อ่ะมารุเอ้สิอ่ะบงดาจักไหลอกาติกะนะกันตะเตยะมากะตวนเตนดิเตยะมาวะไหลเนาะดาสังฆัญเจเปิเมนุไหลอกาติบงดาเนาะ ก็ได้เรียนรู้กว่าจ้ะล่ะมากกว่าแกโลหิตโลหิตโลหิตเนี่ยหมอสุยัมปันนาธรรมังกุลังนัตถาอนุภาวินาปานิโตตะเวทะธรรมราสัตตาเยตวาธรรมสุขาวะปารุณังนุวิโลกายาสุขายะปฏิปัตติยาอโลกมุจุกายะตันนิพพานะทุกขะโภคะมังสีลันเตระนุตะ